ချိုးမြင်လာပါကျွန်တော်ကိုဟားပါဗျာကျွန်တော်တို့ဒီနေ့အဲ့ဒီရန်ကုန်မှာရန်ခက်စားနေတယ်ဗောနော်အဲ့ဒီမာလာရှန်ကိုဟင်းနေချက်ရအောင်ဗျာမာလာရှန်ကိုကျွန်တော်တို့လက်ချက်ခင်မာလာရှန်ကိုဗာလဲဆိုတော့အရင်တိအောင်ပြောရမယ်ဗျာမာလာရှန်ကိုမာလာဆိုတာဒေါ်မာလာကြီးချက်တဲ့မာလာဟင်းမဟုတ်ဘူးဗောနော်မာလာဆိုတာဆက်ပြီးထုံတဲ့ဆက်ထုံဆက်ထုံလေးရှန်ကိုဆိုတာရှန်ဆိုတာအမွေကိုဆိုတာအိုးဆိုတော့ဟိုဗာလဲဆက်ထုံအမွေအိုးလို့ပြောတာအဲမှာကြိုက်ကြထည့်လို့ရတယ်ဗာထည့်ရမယ်ညာထည့်ရမယ်လို့တော့တတ်မှတ်မထားဘူးကိုကြိုက်တာကိုထည့်လို့ရတယ်ငုတ်ဒီတလုံးပါမယ်။ကြောင်းဦးတချမ်းပဲထည့်မယ်။အာလူးတလုံးထည့်မယ်။ကြာရိုးတေးတေးလေးတလုံးထည့်မယ်။နှံ့နှံ့မြင်ထည့်မယ်။မိုအကြီးမုံလာဦးကျွန်တော်တို့တချမ်းထည့်မယ်။ပန်းကော်ပြီးအစိမ့်ကော်လကာဒီလို့ရှင်ပဲဒီနေနေထည့်မယ်။အဲပဲပြပေါ့။လို့ရှင်တကယ်လို့ခင်ဗျားတို့ငုံဦးကြိုက်ရဆိုရှင်ငုံပါလေစက်တွန်ဖြူတချမ်းထည့်မယ်။အသားအတွက်ကကျွန်တော်ပစွန်ဘဲပါမယ်။နားပါမယ်။လို့ရှင်ငွေတီးရတလောက်ထည့်မယ်။ငုံဒီချောက်ပြီးတော့ကျွန်တော်ခွာကြောင်းလို့ရှင်ခဏနေကြောက်ရှင်မွေးဖို့အတွက်ကျွန်တော်တို့နန်းထည့်မယ်။အစ်အတီးရဆိုင်တော့ကျွန်တော်ကစစ်နေတော့မှမထိခင်ကျွန်တော်တို့တန်းတဲ့ပစ္စည်းတွေအရင်လုံးလိုက်မယ်ဆိုအဲ့ဒါဒီဥစားထုံစေတဲ့နေရောကောင်းလို့ဟာမျိုးလေးတွေဆိုတော့ဒါကကျွန်တော်အရင်ထောင်းလိုက်မယ်ထောင်းလိုက်တော့မှတော့နည်းနည်းအနှံ့ထွက်တာဆိုတော့ကျွန်တော်ကွဲဝါအောင်နည်းနည်းထောင်းလိုက်ပထမနဲ့လို့ရှိရင်ကျွန်တော်တို့ရဲ့ချက်တုံဦးကျွန်တော်တို့ကြော်မှာဖြစ်တဲ့အတွက်တက်နိုင်တယ်လို့ပပလေးလီးပေးတာကိုလို့ရှင်ဒီမိုကြီးစားလို့ကောင်းတယ်ဆိုရင်တော့အထဲကိုအရတာဝင်ဖို့တိတ်မလွယ်ဘူးဗျာကျွန်တော်တို့ဆက်တဲ့ရတာကိုအထဲဝင်စေချင်တယ်ဆိုတော့ခဏနေချင်ကျွန်တော်လီးပြမှာဘယ်လိုလီးရလဲဆိုတာတက်နိုင်ဆုံးအချောက်ပစ္စည်းတွေအရင်လောက်ပြီးတော့မှဟင်းထင်းရောလောက်ပြီးတော့မှအသားလောက်အဲ့ပစုံဦးထုတ်တာဦးထုတ်ရုံနဲ့မကအောင်ကျွန်တော်တို့အချောက်ကိုခွဲလိုက်တဲ့အတွက်ဥစ္စာပါလဲဟိုကြက်သွားအောင်နည်းနည်းမြအောင်အောင်ဗျာကြက်တဲ့ချိန်မှာကျွန်တော်ငါးနဲ့ချက်သုံးမယ်အသားကြီးပဲအသားများတဲ့ငါကြိုက်တဲ့ငါသုံးလို့ရတယ်ဗျာဆိုတော့ငားရည်အကုန်လုံးကျွန်တော်ပြင်ပြီးသွားပြီဆိုတော့ငါ့ကိုကျွန်တော်ကော်ပိုးနဲ့နဲ့ထည့်ပြီးနေထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့အာလူးတွေကိုကျွန်တော်ထည့်နေထားလိုက်မယ်ချုံမုံနဲ့ခဏနေကြရင်ကျွန်တော်စီနဲ့ကြော်မှာအများကြီးမလို့နည်းနည်းလေးဆိုရပြီဆိုတော့ဒေဝအရင်မီးဖွင့်ထားပြီးတော့ဒီမှာရေတွေထည့်ထားမယ်အဲ့ဒီဟင်းတင်းဟင်းရည်အကုန်လုံးကိုရေနွေးနဲ့တစ်ချက်ဖြောလိုက်မလို့ကျွန်တော်တို့ရေဖြောနေတဲ့အချိန်မှာဒီငါးတွေအာလူးတွေမိုးတွေကိုအရင်ကြော်ထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဥစားပါလဲရေနွေးရေမစူခင်ကျွန်တော်အဲ့ဒီဥတွေကိုအရင်ထားရလေထည့်ထားလိုက်တယ်ဗျာဘာဖြစ်လို့လဲဆိုတော့အဲ့ဒီရေကိုဥတွေကကျွန်တော်ရေကက်တက်တာထဲမှာထည့်ထားတာ哦တကယ်လို့ရေစူမထည့်လို့ရှင်ဥတွေကွဲသွားလိမ့်မယ်လေအခွန်ကွဲသွားလိမ့်မယ်ဆိုတော့အကုန်လုံးရှန်ထွက်လာမှာဆိုလို့ဆိုတော့ကျွန်တော်ရေမစူခင်အရင်ထည့်ထားတယ်အဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့မိုးတွေထည့်ကြော်မယ်တွေ့လားမသိဒီမှာပြီးထားတဲ့နေရာလေးတွေပွင့်လာပုံစံကြော်ရစီညာလို့ရှိရင်အတူတူပဲအကြာကြီးချက်စရာမလိုဘူးနည်းနည်းလေးတော့ဆိုရပြီကျွန်တော်တို့ကဟင်းလေးဟင်းအလဲရောက်ပြီလားကျွန်တော်ခုနကတော့ပြောင်းမှုတွေထည့်ထားတာစုပြောင်းမှုတွေကျက်လာပြီပြောင်းမှုတွေဖယ်လိုက်တော့မယ်တဲပူလာပြီစီပူလာပြီဆိုတော့ကျွန်တော်တို့အဲဒီရှိသမျှစက်တင်ဖြူတွေအကုန်ထည့်မယ်ပြီးတော့မှရှိသမျှဟွာကြောင်းတွေအကုန်ထည့်မယ်မီးပိတ်မှာနော်မီးပိတ်ဖို့မမေ့နဲ့နော်
ဆိုရှင်ငုတ်ကြီးတွေကုန်ထည့်မယ်ဒီကတော့မာလာဟင်းနဲ့ထည့်မယ်မာလာဟင်းနဲ့ကြောက်လို့ရှင်ခင်ဗျားတို့စိုက်တဲ့မာလာဟင်းနဲ့ထည့်လို့ရတယ်ကြတနာမရှိဘူးလားခင်ဗျားတို့တထုပ်လုံးထည့်လဲရတယ်တဝက်ထည့်လဲရကျွန်တော်ကတော့တဝက်လောက်ပဲရင်ထည့်မယ်ဥစားပါလေဒီဥစားကိုကျွန်တော်အခုမှစဝယ်ကြည့်တာဆိုတော့မပြောတတ်ဘူးအရသာအရန်ငန်နေမှာဆိုလို့ဆိုတော့တဝက်လောက်ရင်ထည့်ကြည့်မယ်ခဏနေတူရတော့မှထည့်မယ်တဝက်လောက်ပဲထည့်နေမှာနော်ဘာသာအဲ့ဒီမာလာဟင်းเนี่ยတစိမ့်တစ်ခုနဲ့တစ်ခုနဲ့အရသာတိတ်ဆူတာမဟုတ်ဘူးဆိုတော့တိတ်ပြောလို့ရမှာမဟုတ်ဆမ်းပြီးထက်အရန်ညံသွားမှာဆိုအပစုံထည့်မယ်ကြောင်မူထည့်မယ်ကျွန်တော်တို့အရက်ထည့်မယ်အရက်ကြလို့ရှင်ကြိုက်တဲ့အရက်ထည့်လို့ရတယ်ဒါပေမဲ့ရေမထည့်ဘူးเนาะရေထည့်ရင်အနှံ့ပြောက်သွားလိမ့်မယ်ဒီရက်ကိုနည်းနည်းရင်ထည့်မယ်ရေထည့်ရင်အနှံ့ပြောက်သွားလိမ့်မယ်เนาะရင်လုံးဝမထည့်နဲ့တော့အဲ့ဒါကျွန်တော်လုံးဝတတိပေးထားတယ်เนาะရေတော့လုံးဝမထည့်ဘူးဆိုတော့ခင်ဗျားထည့်ထည့်လိုက်အောင်မယ်ပြောရှင်ကျွန်တော်တို့ရဲ့ဟင်းလေးဟင်းကိုထည့်မယ်ကြည့်ရတာနဲ့တော့ဆက်လာကျွန်တော်အမှန်မှန်ကျွန်တော်ပြောပြမယ်ဒါကျွန်တော်အဆက်မစားနိုင်ဘူးအားကြောင့်ကျွန်တော်တူမကိုကျွန်တော်ဒီနေ့ခေါ်ထားတယ်လာစားလို့ကျွန်တော်ချက်ပြောရလို့ရှင်ကျွန်တော်တဒုံးတဒုံးတော့ပဲအလုံးလုံးစားနိုင်မှာပြောရှင်ရှိသမျှရက်တွေကိုထည့်ထည့်မယ်ပြူရည်ဆိုမှအငားထည့်မယ်ငားထည့်လို့ရှင်တရိထားလို့နော်ငားရအရင်နှုတ်တယ်ဆိုတော့ဟိုအတုံးလိုက်တုံးလိုက်မပြတ်စည်းနေတဲ့ဖြည်းဖြည်းလို့ဖြည်းဖြည်းလို့ပြူရည်ဆိုမှနောက်ဆုံးမှကျွန်တော်တို့အာလူးနဲ့အဲ့ဒီဟိုဥစားပါလဲမုံနဲ့ကိုထည့်မယ်ဆိုတော့ပြီးပြီဒါပဲ yes this is itဆိုတော့ကျွန်တော်အကုန်ထည့်ပြီးသွားပြီဒဲဦးတော်တိတ်ဆမဆန့်အောင်တိတ်ဆအောင်တတိထားနေရတယ်ပြီးတော့မှနောက်ဆုံးပိတ်လေနန်းနန်းမြင်ထည့်မယ်နန်းနန်းပြောပါဦးမယ်ပြီးသွားပြီဆိုတော့မှကျွန်တော်နောက်ဆုံးနန်းဖြူထည့်မယ်ဒါတော့ကျွန်တော်ချက်ထားတဲ့မာလာရှန်ကောလေးပေါ့နော်ကျွန်တော်ဒီငုံဥလေးတွေတွေ့လာတယ်ကျွန်တော်ထည့်ဖို့မိတ်သွားလို့ဆိုတော့ကျွန်တော်အခုခွန်ပါပြီးမှထည့်လိုက်တယ်ကျွန်တော်အစတော့တိတ်မစားနိုင်ဘူးကျွန်တော်ဒီမှကျွန်တော်စောင့်နေတာဆိုတော့ဒါငါးသားထည့်နေရဒါငါးသားကျွန်တော်ရင်မီးကြည့်မယ်ဒါကြည့်တော့မစားဘူးစားလို့ကောင်းတယ်ဆိုရှင်ဒါမို့ရင်စားလို့ကောင်းတယ်နည်းနည်းစားလာပြီနည်းနည်းစားလာပြီရင်စားလို့ကောင်းတယ်ခဏအိမ်မှာလှုပ်ရှားကြည့်ပြရမှတ်ခက်ဘူးနောက်ဗီဒီယိုမှာတွေ့မယ်လေဗျာဘိုင်ဘိုင်